မင်္ဂလာပါအစိမ့်နေတဲ့ဒီလိုမျိုးဗီဒီယိုကွန်တက်နေမလုတ်ဖြစ်တာကြာပြီပေါ့เนาะအခုဒီဗီဒီယိုကွန်တက်နေပြန်လုတ်တဲ့အချိန်မှာအရင်ဆုံးဗာအကြောင်းပြောပြချင်လဲဆိုတော့အခုလူတော်တော်များများဒီအာ ဒီပစ္စည်းတစ်ခုစီကထွက်တဲ့နောက်ဆုံးအေနာဂျက်တစ်ကယ်လီဘလိုအေနာဂျီတွေနဲ့ထွက်လဲဘလိုဗိုက်ဘရေးရှင်းတွေနဲ့အလုံးလုံးနေလဲသူစီမှာနောက်ဆုံးပြောရရင်တော့အားလုံးပြောကြတဲ့ဒါဒီသူစီကနေကောင်းတဲ့ဗိုက်ဘရေးရှင်းတွေပေါ့စတစ်ထွက်နေလားမကောင်းတဲ့ဗိုက်ဘရေးရှင်းတွေနက်ဂတစ်ထွက်နေလားဆိုတာပေါ့မူတည်ပြီးတော့ကိုယ့်ရဲ့ဘဝမှာရက်စက်တွေပြန်ရကြတယ်ဆိုပြီးတော့ရှင်းကြကြရပေ
င်ပါတယ်အဲ့တော့ပထမဆုံးကိုယ့်ရဲ့ vibration ပေါ့နော်ကိုယ့်စီကထွက်တဲ့တုံခါလိုင်းလို့ပဲပြောပြော energy လို့ပဲပြောပြော vibration လို့ပဲပြောပြောအဲ့ဒီအရာကိုထိခိုက်စေတဲ့ဒါမှမဟုတ်အကျိုးသက်ရောက်စေတဲ့အရာကတော့စိတ်တို့အားလုံး thoughts လို့ပြောကြရတဲ့ကိုယ့်ရဲ့အတွေးတွေဖြစ်ပါတယ်အဲ့တော့ဒီလူတိုင်းကပေါ့နော်ဟိုမတွေးတဲ့အချိန်မရှိဘူးပေါ့လုံးဝဘာမှမတွေးတဲ့အချိန်မရှိဘူး even စိတ်တို့တခါလေကြာရင်ကိုဟိုဗုဒ္ဓဘာသာကြီးမှာဝိပဿနာမှတ်မယ်တရားမှတ်မယ်ဆိုရင်တောင်မှမှတ်ရင်းနဲ့အတွေးတွေကတနေရာကိုပြန့်လွင့်သွားတာမျိုးရှိရဲ့ထွက်သွားတာမျိုးရှိရဲ့အဲ့ချိန်ကြာရင်ကိုဒီတွေးမိတယ်ဆိုတဲ့ဟာကိုအရှိတိုင်းမှတ်တော့မှသာကိုရဲ့ဒီရုပ်နာခန္ဓာကိုပြန်ရောက်လာတယ်ဒါတရားမှတ်ဖူးတဲ့သူတွေလည်းသိတယ်ပေါ့နော်အဲ့တော့လုံးဝမတွေးတဲ့အချိန်မရှိဘူးအဲ့တော့ကိုပြောလိုက်တဲ့အာစကားတွေကိုလှုပ်လိုက်တဲ့အပြုတ်အမူတွေဒီအပြစ်မှာတကယ်မဖြစ်လာခင်မှာဘယ်နေရာမှာအရင်စဖြစ်လဲဆိုရင်တွေးတာမှာအရင်စဖြစ်တယ်ပေါ့နော်ဥမာမနေ့ဆိုရင်မိုဟင်္ဂါစားကျင်တယ်ဆိုလဲမိုဟင်္ဂါစားကျင်တယ်လို့တွေးပြီးတော့မှအဲတကယ်စားရမယ့်နေရာကိုသွားတာမျိုးမှားတာမျိုးတွေလုပ်တယ်ပေါ့အဲ့တော့ပထမဆုံးအရင်အမြင့်အနေနဲ့စိတ်တို့ရဲ့အတွေးတွေဒီကိုယ့်ရဲ့ vibration အတွက်အရန်ကိုအရေးကြီးပါတယ်အဲ့တော့ကိုကဘယ်လိုပုံစံနေနဲ့တွေးနေရလဲဥပမာကိုကအမြဲတမ်းပဲဝမ်းနဲ့အားငယ်နေရလားအမြဲတမ်းပဲဒုက္ခတွေဖြစ်နေရလား victim ဖြစ်နေရလားအမြဲတမ်းဟိုပေါ့နော်ဟိုပူပန်နေရလားအမြဲတမ်းပဲအလော30တွေလုံနေရလားဟိုရှာကြံပြီးတော့စိုးရိမ်နေတတ်တာလားအဲ့လိုမျိုးအတွေးတွေဒီစိတ်တို့ရဲ့ vibration တွေကိုသွားပြီးတော့ထိခိုက်စေပါတယ်တခါတလေကြာရင်ကိုကလိုချင်တာကပျော်ရွှင်မှုတွေကြည်နူးမှုတွေအောင်မြင်မှုတွေဖြစ်ပေမဲ့ကိုအမြဲတွေးနေတာတွေကမဖြစ်နိုင်တဲ့အရာတွေဘက်ကတွေးနေမယ်ကိုကဒါမျိုးတွေကိုမှဆွမ်းဆောင်နိုင်စွမ်းမရှိပါဘူးလို့တွေးနေမယ်ဒါမှမဟုတ်အခြေအနေရငါတို့ကတော့မဖြစ်ဟိုပေါ့နော်မအောင်မြင်နိုင်တော့ပါဘူးလို့တွေးနေမယ်ဆိုရင်တော့စိတ်တို့က vibration သွားတဲ့အတိုင်းမဲ့ကိုစီကိုပေါ့နော်ပြန်လာมาဖြစ်တယ်အဲ့ဒီအတွက်ကိုကနေပြီးတော့ကိုရဲ့ဒီလိုမျိုးတချို့တွေကြတော့ soft gate ပေါ့ကိုအပြစ်မကင်းသလိုခံစားရတာမျိုးကြီးတွေးနေတာမျိုးကြီးရှိတယ်အဲတခါတလေကြတော့လေကိုမတွေးဘဲနဲ့သူများကိုသွားပြီးတော့ तू ကငါ့ကိုအထင်လွဲသွားနေတယ်တူတယ်तू ကတော့ငါ့ကိုမကောင်းမြင်နေပြီနဲ့တူတယ် तू ကငါ့ကိုမနာလိုနေရနဲ့တူတယ်စသဖြင့်ကိုအမြင်နဲ့ကိုတွေးနေတာမျိုးကြီးလည်းရှိတယ်အဲ့တော့အတွေးတွေဒီတခြားသူအပေါ်ဖြစ်ရဲ့အပေါ်မှာတွေးတာမျိုးရှိတယ်လို့အဲကိုကကိုလဲကိုကအသုံးမကျဘူးကိုကအစင်မပြေဘူးကိုက background မရှိဘူးကိုကကံမကောင်းဘူးကိုကအာဘသူကမှစောင့်ရှောက်မဲ့သူမရှိဘူးစသဖြင့်ကိုကကိုတွေးနေတဲ့အရာမျိုးတွေလည်းရှိတယ်ပေါ့နော်အဲ့တော့စိန်းတို့ကအတွေးတွေဒီမူလပထမအစဖြစ်တဲ့အတွက်စိန်းတို့ကနေပြီးတော့ဒီအတွေးတွေကိုကိုရဲ့ vibration ကိုပိုကောင်းစေချင်တယ်ဆိုရင်ကိုရဲ့အတွေးတွေကိုသတိထားသင့်ပါတယ်နောက်တစ်ခုကကြတော့အတွေးက overthinking ပေါ့အရင်အတွေးလွန်သွားတဲ့အခါကျတန်လိုက်လို့ပဲဒီတစ်ခုကိုတွေးပြီးွားရင်သူကတန်လိုက်လို့ပဲစက်ခါနာယီပေါင်းများစွာရက်ပေါင်းများစွာဒီအတွေးထဲမှာတဝဲလေလေဖြစ်နေတတ်တဲ့တဘာဝသဘောတရားရှိပါတယ်အဲ့ဒါကြောင့်စိန်းတို့ကကိုကကိုရဲ့အတွေးတွေဒီဘလို့ပုံစံနဲ့တွားနေတာလဲကိုကဘလို့မျိုးအမြင်ကနေပြီးဘလို့ point of view ကနေပြီးကိုထားတွေကိုတွေးမိနေတာလဲဆိုတာတွေကိုသတိထားတက်ပါတယ်ပို့ပြီးတော့ကိုဝမ်းနဲ့အားငယ်စေမဲ့ကိုလောက်ရက်တွေကိုဆွဲချစေမဲ့အတွေးမျိုးတွေကနေပြီးတော့ဘလို့ပုံစံမျိုးကိုရဲ့ thinking pattern ပေါ့နော်ကိုဘလို့ပုံစံမျိုးပြောင်းတွေးတင်လဲဆိုတာကကြတော့ဒါတယောက်ချင်းကနေပြီးတော့ကိုပြန်ပြီးတော့သုံးသက်တဲ့အရာပေါ့နော်ဒါပထမဆုံး vibration ကိုအကျိုးသက်ရောက်စေတဲ့အရာပါအဲ့တော့ဒုတိယအနေနဲ့ vibration ကိုအကျိုးသက်ရောက်စေတဲ့နံပါတ်2အချက်ကတော့စိတ်တို့ဘာတွေကြည့်နေရလဲဘာတွေနားထောင်နေရလဲပေါ့နော်ဟိုပါပေါ့နော် what you see what you listen ပေါ့ English လို့ပြောရင်တော့ဘာတွေကြည့်နေရလဲဘာတွေနားထောင်နေရလဲ ਨੇ ဆိုင်ပါတယ်အဲ့တော့လူမာကအာယုံ6ပါရှိတယ်စိတ်တို့စိတ်တွေကနေပြီးတော့စိတ်ဆိုးတာဒေါသထွက်တာပျော်တာဝမ်းနည်းတာအောင်မြင်တယ်လို့ခံစားရတာ motivation ရတယ်လို့ခံစားရတာတွေဒီဘယ်ကနေပဲလာလဲဆိုရင်အာယုံတွေကနေပဲလာတယ်မြင်တဲ့အရာပေါ်မှာအာယုံမြင်တဲ့အာယုံပေါ်မှာစိတ်ကလိုက်ဖြစ်မယ်ကြားတဲ့အာယုံပေါ်မှာစိတ်ကလိုက်ဖြစ်မယ်အဲ့တော့တကယ်ကိုညံ့ရင်ညံစင်နေမြင်မှပြီးတော့
ဒီအချင်းချင်းအားထုတ်နိုင်လို့အာယုံနဲ့စိတ်နဲ့ဒီအာယုံလေးပေါ်မှာလိုက်ပြီးတော့စိတ်ကလည်းမဖြစ်တော့ဘူးလို့ခွဲခြားနိုင်တဲ့ level ခံစားမိတဲ့အနေငယ်တော့ခံစားမိတဲ့သူကြည့်ရပဲပေါ့အဲ့တော့စိတ်နှုတ်ကဘာတွေကိုကြည့်နေတာလဲဒီကြည့်နေတဲ့အရာတွေအားလုံးကကိုယ်ကိုဆွဲချနေတဲ့အရာတွေလားဥမာဒီဥစ္စာမျိုးတွေဒီရုပ်ရှင်တွေပါမယ်သတင်းတွေပါမယ်ဆိုရှယ်မီဒီယာပါမယ်အဲ့တော့ကိုကဘလို့အရာမျိုးတွေကိုကြည့်နေရလဲကိုပေါ့နော်မကောင်းပြောနေမှန်းသိသိနေတဲ့အရာတွေကိုသွားကြည့်နေမိတာလားဘာနဲ့တူလဲဆိုတော့ဥမာလူတိုင်းပေါ့နော်ကို
now your function go the chat tibo lure. Oh now the daga take pianirala who palubiom le se guliala so ram you own now ga solo china quite happy on mati. Ara molo go a jousia gari ji kama, yoshi jousia gong yoshi ji, a jow de homoni twala, a bima ba jowla. When is the account of Yoshin Chi? A man, no, Mina Minamia, the Yosang, a Pima de Gapinia, Motame, a Piani, go like be when they lie, the say, who im who are born a cancer, that they do so, yea, by Jala, a Papulolas or oh, now the Daga, a pure reality, Madagay Pinirala, a Dure Mapinirala, who differentiate low nine, a quetta nine, so I am a shoe, Tuga, Jelsia Gaune Hazo, a Pima, a Pipi, Tumiaha, with Wati, Papsele, so ye, a Jelsia Gaune Hormone, you told it, Biosia Gaune Hauji, Biosia Gaune Hormone, you tread it, any hormone. Canna go go, drive low nida, ran nida, chip by. Ain't I say no diga, go ga, party go, genile, go ga, balloon music deal, not only, Uber Matachini, Masoyele, go up, balloon, eight chain, eight relax pit music day she, say that Dajuazi, a music day she, the chinny, the chin so rat has side, the dance in the vibration, ludi, yet vibration, mama, a yang, a jota yang, shiba. Ara mulu, go yet, the need, pin nida, go see ya, twat it. Vibration nego, gaumosi gene, so yet the need the nego up below a yario, genie ale, the need the nego up below a yario, not only ale in a sign mare. Uma say, Uba Mapjopia, Nene, who are on a port, no dela, who appointment in Mamiakin, no Ayoshini bari, Chilo, go out, Dilum, your Korea series day bari, a young heavy pitted drama, Jimmy, eight air min hari, minamiate, and Kuba like cancer, if you imagine them, and Nilo Macauna, Adru Nauni Papia Dom, the Ru, but do a show maromle, Satapi, Nilo Macau, Bono, or now by no, say a choice, but ဆာမျိုးကြီးတာကိုနည်းနည်းရှောင်နေပေါ့အပြင်မှာပါလူကလိုက်ပြီးတော့အဲ့ဒီ ကိုယ့်ရဲ့ vibration ဒီဘယ်သူနဲ့ပတ်သက်နေလဲဆိုတော့ကိုယ်ဘေးနာရှိရဲ့လူတွေနဲ့ပတ်သက်နေပါတယ်ကိုကဘယ်လိုပတ်ဝန်းကျင်မှာနေနေတာလဲကိုကဘယ်လိုenergy feel ရဲ့မှာနေနေရလဲကိုကဘသူတွေနဲ့အပေါင်းအသင်းလုပ်နေတာလဲဆိုတဲ့ပုံမှာကိုယ့်ရဲ့energy ဒီအများကြီးတက်ရောက်မှုရှိပါတယ်စိတ်တို့ကလူဖြစ်တဲ့အတွက်လောကကြီးမှာတယောက်တည်းရက်တည်လို့ရတာ လူရောတက်ရှိရောတက်မဲ့ရောတခုမှမရှိပါဘူးအားလုံးကအမိတဟဲပြုတ်ပြီးတော့ရက်တည်နေရတယ်ဒါကိုဝီအာကွန်နက်တက်ဝီအာအင်တာကွန်နက်တက်ဆိုပြီးတော့ပြောကြတယ်ပေါ့နော်အဲ့တော့တယောက်တည်းဘယ်လိုပဲနေနေပေါ့နော်ဥပမာထားပါတော့ကိုအရင်ညင်ညူတတ်တဲ့တငယ်ချင်းကနေပြီးတော့ကိုတစ်ချိန်လုံးဟိုဖုန်းဆက်နေမယ်တရက်လည်းမဟုတ်တရက်ခံနိုင်မယ် ညက်ခံနိုင်မယ်တုံးရလောက်ကြရင်ဘာဖြစ်လာမလဲဆိုရင်အဲ့ဒီဖုန်းတွေကိုကြောက်ပြီးတော့တာပေါ့နော်ဘာတွေညင်းယူအောင်မလဲမသိဘူးဘာတွေဘလို့မှလည်းတရားပြလို့မရဘူးဘလို့မှလည်းရှင်းပြလို့မရပဲတဲ့ဘာတွေညင်းယူအောင်မလဲဘာတွေလာပြီးဒရမာလုပ်အောင်မလဲဆိုပြီးကိုလည်း ပြီးတော့လူတွေရဲ့သဘောကဘယ်လိုရှိတယ်လဲဆိုတော့တစ်ခါလေကြာရင်ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အတီတွေကနေပြီးတော့ကိုသူတို့အစင်မပြေတာတွေပြောပြမယ်အဲ့အိမ်မှာကိုကရှင်းပြမယ်မရဘူးသူတို့ရဲ့ vibration ကနေနေတယ်ပေါ့ဆိုလိုချင်တာ low vibration ဖြစ်နေသူတို့အစင်မပြေတဲ့ခံစားချက်တွေဖြစ်တဲ့အခါမှာ Go a sweat in boot has sign, go a drama, matuabi, no wine, go a vibration level without to a
ချင်းဘေးဘီနားထောင်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်။ဆင်ကတော့ life coach trainer နဲ့ energy healer Dr. Seinn ဖြစ်ပါတယ်။